မင်္ဂလာပါ MPH ဘန်ကောက်မှကြိုဆိုပါရရှင် MPH ကဆိုလို့ရှိရင်ထိုင်းနိုင်ငံတွင်းမှာရှိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးအတွက် passport visa bank account opening service နဲ့ driving license company ထူထောင်ခြင်းနဲ့တကွအခြားသော legalization services တွေကိုထိုင်းနိုင်ငံအစိုးရရဲ့တရားဝင်အသိအမှတ်ပြု company တစ်ခုအဖြစ်စနစ်တကျထူထောင်ထားပြီးတော့2022ခုနှစ်ထဲက customer ပေါင်းများစွာကိုဝန်ဆောင်မှုပေးနေတဲ့ company တစ်ခုဖြစ်ပါတယ်ရှင် MPH က founder ဖြစ်သူ Iris မက်အီဟာဆိုလို့ရှိရင် service industry မှာနှစ်20ကျော်အတွေ့အကြုံရှိဝါရင့် service provider တူဖြစ်ပါတယ်။သူမဟာလက်ရှိအချိန်မှာလည်းထိုင်းနိုင်ငံအတွင်းမှာရောက်ရှိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးအတွက်တိကျမှန်ကန်ကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ MPH ကိုထူထောင်ထားခဲ့ခြင်းဖြစ်ပါတယ်ရှင်။ Non-LE visa, Non-B, retirement, guardian, student, dependent အစရှိသဖြင့် long stay visa အမျိုးမျိုးကင်ဆောင်ထားတဲ့သူများအလုံးအတွက် passport services ထိုင်းနိုင်ငံအတွင်းကိုအကြောင်းမျိုးမျိုးကြောင့်ပြောင်းရွှေ့နေထိုင်ကြတဲ့သူတွေအလုံးအတွက် tourist visa, student visa, guardian visa, business visa, dependent visa နဲ့ retirement visa, non-LE visa များကိုလည်း MPH ဘန်ကောက်မှာတိကျမှန်ကန်မြန်စွမ်းစွာဝန်ဆောင်မှုပေးလျက်ရှိပါတယ်ရှင်။ဒါအပြင်မြန်မာ driving license ကနေပြီးတော့ထိုင်းနိုင်ငံရဲ့ driving license ကို convert လုပ်တဲ့ driving license services နဲ့ဘဏ်အကောင့်ဖွင့်ခြင်းဝန်ဆောင်မှုကိုလည်းလွယ်ကူလျင်မြန်စွာနဲ့တာဝန်ယူဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။ထိုင်းနိုင်ငံထဲမှာစီးပွားရေးလုပ်ငန်းတွေကိုလှုပ်ဆောင်ကြမယ်လုပ်ငန်းရှင်တွေအားလုံးအတွက် company registration services ပြည်ပရောက်မြန်မာနိုင်ငံသူနိုင်ငံသားအချင်းချင်းလက်ထပ်ထိမ်းများခြင်းထိုင်းနိုင်ငံသားမြန်မာနိုင်ငံသူမြန်မာနိုင်ငံသားနဲ့လက်ထပ်ထိမ်းများခြင်းနိုင်ငံသားနဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားလက်ထပ်ထိမ်းများခြင်းစရှိသည့်များကိုလည်း international legalization နဲ့အညီ merit certificate ပြုလုပ်ပေးခြင်းကိုလည်း MPH ဘန်ကောက်မှာတာဝန်ယူမှုအပြည့်ဖြင့်ဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။ထိုင်းနိုင်ငံကနေပြီးတော့အခြားနိုင်ငံကြီးတွေကိုဆက်လက်ထွက်ခွာကြမယ့်သူတွေအတွက်သက်ဆိုင်ရာနိုင်ငံအသီးသီးရဲ့တန်ယုံတွေကိုတင်ပြပေးရမယ်။ထိုင်းနိုင်ငံရဲ့ police clearance certificate စရှိသည့်များကို MPH ဘန်ကောက်ကနေပြီးတော့လွယ်ကူလျင်မြန်စွာအချိန်တို့အတွင်းမှာကူညီဆောင်ရွက်ပေးလျက်ရှိနေတာကြောင့်မလို့ MPH ဘန်ကောက်ကဝန်ဆောင်မှုတွေကိုစိတ်ချယုံကြည်စွာနဲ့ရယူခြင်းနဲ့ဆိုလို့ရှိရင်တော့ MPH ဘန်ကောက်ရဲ့ Viber, Line, WhatsApp နဲ့ Facebook Messenger ကနေပြီးတော့ဆက်သွယ်ဆောင်ရွက်ရယူနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးအဆင်ပြေကြပါစေ